ကဲဝင်အဲ့ဒါတွေတော့စုံတော့တော့ဖြစ်နေပြီခင်ကြီးလည်းမတွေ့ပါလားညီမလေးကလူများများနဲ့နေလေးမရှိတော့ရှောင်းနေရာနဲ့တူတယ်ဟာအဲ့လိုလို့မဖြစ်ဘူးလေဒါသူ့ပွဲလေမိုးနေ့ပွဲမှာမိုးနေ့ရှင်မရှိတော့ဖြစ်ပါမလားကဲအဝင်မတော့ခေါ်လိုက်ပါတော့ကွာနော်ဟုတ်ကွာဆိုအဝင်တော့ခေါ်လိုက်ပြီကားရီစုမြစ်တာထခြေတရာတရားရီပူလှလိုက်တဲ့နန်းကိန်းကြီးပြူချောလိုက်တဲ့နန်းကိန်းကြီးပြူကိုကိုရုမောင်မောင်တို့အသင်းဆွဲနေပါတကူအကလဲတာကိန်းကြီးပြူအစိုးကောင်းနဲ့ကိန်းကြီးပြူဒီတခါစုကြီးစားတယောက်တော့ရွေးဘူးလူမြစ်တာစစ်နဲ့ချစ်မဲ့ကိုလူပြူကောင်းဝေငွေရင်းရှိဖို့မလို့စိတ်ငွေရွှေရင်းရှိဖို့မလို့အငိမ့်မင်းသမီးပါဆိုမိအောင်အောက်မှာကရာကိုတမချမ်းသာပါရဲ့လားမင်္ဂလာပါခမရမင်္ဂလာပါရှင်ဟိုဘက်ကကိုတော်ရာလားရှင်ဒီနေ့ရေညီမလေးโอเคမင်္ဂလာပါရှင်မင်္ဂလာပါဗျဒီကနေ့လို့မင်္ဂလာအပေါင်းနဲ့ခန့်ချောင်းနဲ့နေရုနေမြက်ကြီးမှာနန်းကိန်ကြီးအနေနဲ့မိမိတက်တဲ့အမှုပညာနဲ့ကြွရောက်ကြည့်ရှုအားပေးကြတဲ့မင်းပရိသတ်အပေါင်းကိုအပြင်းတော့ပြေစေဖို့နခုံးစက်တကပြခွင့်ရတာညစွာဂုံယူဝမ်းမြောက်မိကြောင်ပြောပြရစီရှင်မင်္ဂလာရှိလိုက်တာမင်္ဂလာရှိလိုက်တာဒါထက်ဒီကနေ့ဟာကျွန်တော်တို့ရဲ့အမကြီးဒေါ်ရင်နသာခေခင်ကြီးရဲ့အနှစ်40မြောက်မွေးနေ့မင်္ဂလာအခါတော်မြတ်ကြီးမဟုတ်ပါလားရှင်မှန်လိုက်တာဗျာဟုတ်ပါဗျာတမီးရဟုတ်တာပေါ့ဟုတ်ကဲ့ပါအဲ့ဒါကြောင့်မို့ဒေါ်ရင်နသာခေခင်ကြီးရဲ့အနှစ်40မြောက်မွေးနေ့မင်္ဂလာအခါတော်မြတ်ကြီးမှာနန်းကိန်ကြီးရဲ့အကလှနဲ့ဖြော်ပြေတင်ဆက်ခွင့်ရတဲ့အတွက်လွန်စွာမှဂုံယူဝမ်းမြောက်မိကြောင်ပြောပြရစီဦးလေးတို့ရေတတ်သိပညာမနေသာဆိုတော့လို့ပေါ့အမီလေးဟုတ်ကဲ့ပါတဆက်ထဲမှာပဲဒေါ်ရင်နသာခေခင်ကြီးဟာအစင်းလာခြင်းအနာကင်းခြင်းနဲ့ပြည့်စုံပြီးအသက်120ကျော်ရှိပါစီကြောင်ဆုမွန်ကောင်းတောင်းပေးပါရစေရှင်။ဟောကြည့်လိုက်စမ်းဗျာ။ပေးတဲ့ဆုနဲ့ပြည့်ပါစီဗျာ။လူလိမ့်မသားရင်ပါတဲ့။ဟုတ်ပါ။လူမိုက်သားကတော့လက်ကြီးနှစ်ချောင်းနောက်ပြည့်လို့။ဟောပြောရစွေရှေ့ထုတ်လိုက်ပြန်။ဟောခေါင်းကင်တာပဲ။ထားစရာကူနေတာမရှိတော့ဘူး။အော်ဒါနဲ့စကားဆက်လို့ပြောရအောင်မယ်။ဘာများလဲ။ဘာများလဲတမီး။ဒေါ်ရင်နသာခင်ခင်ကြီးရဲ့နာမည်ကိုကြားတော့လေ။ကျွန်တော်စိတ်ထဲတမျိုးလေးခံစားမိတယ်ဦးလေးလေးဟုတ်ပါပါရေနသာဆိုတော့ကျွန်တော်ရဲ့အမကြီးဒေါ်ရေနသာခင်ခင်ကြီးကရေနံကျောင်းဇာတိများလားလို့တွေးစစ်မိတယ်ဦးလေးလေးရဲ့အမီလေးအဲ့ရေနသာခင်ခင်ကြီးကရေနံကျောင်းသူဆိုတော့ဘာများဖြစ်လို့လို့ဒီလိုပါရှင်အရင်စစ်တော့အမြင့်မြေကစိုးသလိုကျွန်တော်ရဲ့ဇာတိကိုစမ်းစစ်ကြည့်မယ်ဆိုရင်လေရေနံကျောင်းကပဲဆိုတော့နန်းကင်ကြီးကလည်းရေနံချောင်းသူတယောက်ပဲပေါ့ရှင်။ဩဇာတိဇာတိ။ဟာ။ဘုံငါယို။ဗျာ။ဟာရေစဲဗျာ။ဟုတ်တယ်။ဟမ်။ရေစဲဗျာ။ဟောကျွန်တော်တို့မကြီးရေနသာခင်ကြီးကလည်းရေနံချောင်းသူဟုတ်တယ်။တို့ရဲ့ကင်ဒီလေးကလည်းရေနံချောင်းပါဆိုဒါရေစဲပေါ့။ရေစဲဆုံတာ။ရေစဲဆုံတာဗျာ။ဟုတ်တယ်။ရေစဲဆိုလို့ပြောရအောင်မယ်။ပြောစမ်း။ဘုံငါယို။ပြော။ကျုပ်ပွဲမကကင်ညက်နေရလေ။မြစ်စိတ်မှာရေသွွားချိုးတာ။သွွားချိုး။ရေသွွားချိုးတော့ကျုပ်ကအောက်စိတ်မှာမျက်နှာတင့်နေတာပေါ့။အေး။အထက်စိတ်မှာအတော်ကြီးတောက်ကရှူရှူတွေပါ။အဲ့ရကိုတော်တာရေစက်မဟုတ်ဗျသဲစက်ရည်စရာပြောနေပြန်ပါပြီဦးလေးဟုတ်ပါဟုတ်ပါတို့ပါတမီးလေးဟုတ်ကဲ့ပါဘဝအကျိုးပေးခြင်းပညာခြင်းဂုဏ်ရခြင်းလိုက်မမီအောင်ကြွားချားပေမဲ့လို့ဇာတိခြင်းကတော့အတူတူပဲမို့အခုလိုမျိုးကျမတို့ရဲ့အမကြီးဒေါ်ရင်နသာခင်ခင်ကြီးရဲ့မွေးနေ့ပွဲတပင်းမှာနန်းကိန်ကြီးအကလှနဲ့ဖြေပျော်ခွင့်ရတာလေကျွန်တော်ဂုံယူလို့မဆုံးရှင်ဩဇာတိပုံညာဂုံမာနာတွေဘလောက်ပဲဘောင်းကွာနေပါစေဟုတ်ကဲ့တက်ကျွန်းတဲ့အမှုပညာနိုင်နဲ့လာရောက်ဖြော်ပြရတာကဝမ်းသာစရာပဲအဲ့တော့ကိုယ့်ရဲ့တမျိုးနဲ့ဇာတိတစ်ခုတည်းဖြစ်တဲ့ရင်နသာအမခင်ခင်ကြီးရဲ့ပွဲမှာစူးစားပန်းစားနဲ့ဖြော်ပြမယ်ဆိုတဲ့သဘောမှန်ပါရှင်ဟုတ်ပါဂုံယူရမယ်ဂုံယူရမယ်အဲ့တော့အပြောနဲ့မဟုတ်ပဲအလုံးနဲ့လက်တွေပြဖို့အချိန်ရောက်လာပြီဦးလေးတို့ညော်လေးပါနန်းကိန်ကြီးရဲ့အကလှလေးတွေကိုရှုစားအားပေးတော်မူကြပါအောင်ရှင်ကြည်ကြပါစို့ဗျာငါသမီးလေးသာရှင်ဒီအရွယ်လောက်ပဲနေပါသူကလေရေနံချောင်းသူတဲ့ရေနံချောင်းသူတဲ့ချစ်တဲ့တရားတွေပူလှလိုက်တဲ့နန်းကိန်ကြီးပြော
like it, and gain a heap you, Kukuru, Mong Mong, no, a tenso and neva the goo. A kaleta, gain a heap you, a so gone, gain a heap you. Did a castle, he's a dear dog, you eat woo. Mali, Papi, look, eh? Come on, people, my way. Come on, and then easy, if you love. ที่บ้านขนาดลาทายเนี่ยลุงไม่เจ้าเนี่ยจุดเลยลิมอยนี่ตกละนี่พี่จะมองตกตรงว่าลิกูนั่งกินดีอะยินเจ้าหาลูกเปลี่ยวเลยกูว่าตู้ยินเจ้ามันตีลูกจะไม่ง่าท่าอะไรไม่เอาเบาหนิมาลีตู้ไม่เสียใจกันอย่างนู้นต้องง่าเกิดอะนั่งกินดีอยู่กูว่าตีดาวมันตีบ่าโอ้บาเล เนี่ยมาลีอะนั่งกินดีเปียโซบุมิวแต่ผมไม่จ้าลูกละแต่ผมไม่จ้าเสียไม่ใช่บ้างมาเว้ยอ๋อตัวเนี่ยมาลีเนี่ยนายมีเปียตุลุมีอาพิจตัวเดลาลูกบ้าไอ้ลูกเรื่องพบบ้าวคือนี่สิ่งที่ไอ้ลูกเรามาดูมีบ้าวถ้าพี่แม่ตุ้มเนี่ยปัตตบีคือนี่เย็นเนี่ยจะมีอาพิจตัวเราหรอแม่ไหมไปลูกจะมีอะไรสุดาลูก ขี้นี่เลยไปเปรียบเทียบเนี่ยมาลีอะแต่พ่อจ้าร่าล่ะแต่พ่อไม่จ้าร่ามิวล่ะอะไรขี้นี่ไม่ติดตู้เย็บยูบูเปียสูฮันลีเดียฮันซาวนีรามิวมาฮอบุลีแต่เกี่ยวเชนเนียนี่ไล่ไล่เล่เล่คงอยู่วันตานีรามิวสู ขี้นี่เลยตู้จีบีเสกเทม่าแต่ยังสิ่งพิมพ์ดีกว่าเลยมาเว้ยแต่ยังสิ่งพิมพ์ดีกว่าเลยเฮาล่ะตุ้มีลีดาสิตุ้มเนี่ยช่วยจุลาพิมพ์เฮ้ยยามาลีอะมาเว้ยท่าไหนบ้าง วันนี้กูก็เลยจะขี้นี้ว่ามาวันนี้เอาลงเปล่าเลยไล่เสียเนี่ยเลยไหมเอาไว้ยันตอนที่ไรไปขี้นี้ขนาดนี้เส้นหลักแกไปเลยเนาะอ๋อเอ๊ะเอ๊ะยังมาเลยโอ้ยนั่งกินอยู่สู้ไม่ง่ายชิมยังไปบ้างเนาะง่ายอะไรชิมยังมาละขี้นี้ต้องมีเหลือตัวเดียวเลยป่ะวันนี้เสียชิมยังไงเลยเปล่าไปบ้างเนาะเอ๊ะวันนี้มาเลยชิมยังไงไหมเนาะ ไทยมาไทยมาไทยมาลีสกัดเจ้าหนี้จ่อมาเมาเป็นเต็งเดียวอยู่ตัวจีไรไหมจีซูมาเมาก็ฟีดเอาเปล่ามองเลยสักการะจะร้องโม้ตัวละ วันนี้นั่งกินดีอะชินันเจ้ามาสุดอ่ะเพื่อจะมาดีอะไรเอ้าที่ฉันไม่ติดอยู่เช่นมีอะไรจะโน้ชินันเจ้ามาไม่เกลือหรือเปล่าเป้จะโน้ลุ้มันที่จะสาวอยู่เลยอะมันเลี้ยวยากแค่นี้อะป่ะอ๋อมีบ้านนี่เนี่ยจุดดีอะไรจะโน้มา มีร่มชีรบ่าวงี้ไงลีเดียส่งตัวรับอภิรอชีบาดีเลยมีบารีมชีรบ่าวมุ้ยซามีบารีเนี่ยเป็นนิยาราบ้าลูกพี่อะไรอยู่ปอถ้าส่วนคู่รถทัวร์จะมีมหงายโน่ปอนั่งกินนี่อันนี้การจ้าบล่ะอุอาจารย์ปิญญาอุปนันดันที่เด็กเห็บ ฉันว่าอันยิ่งการรอต้องเนี่ยเราต่อชีบาบีฉันว่าเซเรน่าเอามีบาบีเซเรน่าเอาอันบิดอแต่ก็ตัวบางมันจะเป็นเนี่ยอันยิ่งการเลยสุดอ่ะตัวเป็นมิวยูเรียมุลูละอ๋อแล้วเราไม่เข้าบ้าใช่ฉันว่ามามิวยูไม่ใช่บ้าที่รู้ไป
အကြောင်းကြောင့်ကြောင့်အငင်းကပြစ်သွားတာပါအဲ့ဒီအကြောင်းကြောင့်ကဘလူးအကြောင်းကြောင့်လဲမင်းရတာလဲအားလောင်နာပါတယ်တို့ကဆက်စုသူတို့များဖြစ်နေပလားလဲမသိပါဘူးအဲ့ဒီအကြောင်းနေထိုင်ပြောမယ်ဆိုရင်တော့တညလုံးတော့ပြောလို့ကောင်းမှာမဟုတ်ပါဘူးလူဆိုတာအပူပဲနဲ့ကင်းကြတာမျိုးမှမဟုတ်ပဲကိုဒုက္ခကိုအပူနဲ့ပတ်ဝန်းကျင်အခြေအနေပေါ်မူတည်ပြီးတော့စကမ်းသွားရတာမျိုးမဟုတ်ဘူးလား မင်းအသက်ရွယ်နေစာရင်မင်းပြောတဲ့စကားလုံးတွေကပိုပြီးမြင့်နေတယ်လို့ပဲဘဝနာခဲ့တဲ့ချိန်မှာရဲ့ဒါနဲ့နန်းကင်ကြီးတက်ကသူဆက်တက်ဖို့စိတ်ကူရောမရှိတော့ဘူးလားစိတ်ကူရှိရင်တော့မတက်ဖြစ်တော့တော့ပါဦးမာရဲ့ကျွန်တော်အငိမ့်မကတော့ရင်အငိမ့်အဖွဲကပြက်လိမ့်မယ်အဲ့ခါကျရင်အဖွဲသားတွေရောအငိမ့်ထောင်တွေရောစာဝတ်တွေအဆင်မပြေဖြစ်ချက်ကုန်နေမယ်ဒီတော့ရင်းနေတာခင်ခင်ငါပေါ်ဆက်ဆန်တဲ့ပုံကတမျိုးကြီးပဲထူးခြားနေတယ်စပြီးစူးချကလေးကရဲရဲရွရွကိုစူးချပေးခဲ့တာဒါမျိုးတခါမှငါမရခဲ့ဘူးပြီးတော့လေငါတယောက်တည်းခေါ်ပြီးတော့မုတ်ကြွေးသေးတယ်ဘာသဘောနဲ့ဒီလူတွေလို့ရတာလဲငါရှင်နှံချောင်းသူလို့ပြောလိုက်လို့များလားရှင်နှံချောင်းသူဖြစ်တာနဲ့ပဲငါ့ကိုခေါ်ပြီးတော့တွေ့เสียလားဟာဘာကြောင့်ငါ့ကိုခေါ်တွေ့တာပါလဲငါစိတ်ထဲမှာလည်းအမယူမြင်လိုက်ရတော့တမျိုးကြီးခံစားလိုက်ရတယ်လို့ပဲငါနဲ့များတခုခုပတ်သက်မှုရှိနေလို့များလားငါအမအီနဲ့ဆွေမျိုးသားချင်းများတော်နေလို့လားဟာမဖြစ်နိုင်ပါဘူးငါလိုအညာတရနဲ့အမအီလိုတထေးမအီနဲ့ဟာဘလို့မှပတ်သက်မှုမရှိနိုင်ပါဘူးငါဖြစ်ချင်နေရာတွေကိုစိတ်ကူးရင်မိတာပဲနေမှာပါဟာတော်ပြီတော်ပြီဘာမှမစင်စားတော့ဘူးသူနဲ့လည်းထပ်ပြီးပတ်သက်စရာမှမရှိတော့တာ၄-၅ရက်လောက်ဆိုရင်သူလည်းငါ့ကိုမိသွားတော့မှာပါမဖြစ်နိုင်တာတွေကိုစိတ်ကူးရင်မနေတော့ဘူးတော်ပြီအိတ်တာပဲကောင်းတယ်အားလုံးကိုမိလိုက်တော့မိလိုက်တော့ဒေါ်လာညီမလေးတွေ့ခဲ့လားမတွေ့ခဲ့ပါဘူးဦးဝင်းရေဒေါ်လာကိုတိုင်းလေးအောက်ထပ်မှာရှာတာနှက်နေပါပြီဘယ်မှမှမတွေ့ပါဘူးကွဟိုအပေါ်ထဲမှာလည်းမရှိဘူးဒေါ်လေးမမကြီးခန့်နေရောဖခင်ခန့်နေရောဘယ်မှမှမတွေ့ဘူးဟုတ်တော့ညီမလေးတယောက်ဘယ်လိုသွားနေပါလဲဟိုလေးဒေါ်လေးခြံထဲမှာများရှိနေမလားမသိဘူးနော်ခြံထဲတော့နင်တို့ဆရာသွားရှာတာပဲညီမလေးခြံထဲမှာတယောက်ထဲဆင်းထိုင်နေနေတူပဲအကိုခြံထဲမှာညီမလေးကိုတွေ့ခဲ့လားတွေ့ဘူးကိုရောလောသမားကြီးရောအကုန်လုံးဝိုင်းပြီးရှာကြတာဘယ်မှာမှရှာလို့မတွေ့ဘူးဒုက္ခပါပဲကိုရဲ့ညီမလေးတယောက်မပြောမစုံနဲ့ဘယ်ရီရှောက်သွားနေလဲမသိပါဘူးဘယ်ကိုသွားမှာလဲဝင်းရဲ့ကားတွေကလည်းအိမ်မှာရှိပြဲသွားစရာအကြောင်းကိုမရှိရလीမလေးပြောင်းလို့လိုက်ရှာနေတာတအိမ်လုံးကိုပြောင်းဆန်းနေရပဲညီမလေးကဒီရောက်နေတာ哦ဟုတ်လားဘာလို့ဖြစ်နေမှန်းတော့မသိပါဘူးမဝင်ရယ်နန်းကိန်ကြီးမြန်သွားတဲ့ရခင်ကြီးလည်းဒီရောက်လာပြီးရှောက်တွေးနေမိတာရှောက်တွေးနေတာဘာရှောက်တွေးနေရလဲညီမလေးရယ်မဟုတ်မှလွေရောနန်းကိန်ကြီးကရေနံချောင်းသူဆိုတာနဲ့ညီမလေးအတွေ့အများသွားတယ်နဲ့တူတယ်
အမှန်ပဲမမဝဲနိုင်ကိနေကိုမြင်တော့လေခင်ကြီးသမီးလေးကိုအရန်သတိရမိသမီးလေးသာရှိသူနဲ့ဆိုရွယ်တူလောက်ဖြစ်မှာအဲ့ဒါကြောင့်နိုင်ကိနေကိုခင်ကြီးခေါ်တွေ့လိုက်တာပါထာပြီးမဲ့သူနဲ့စကားပြောကြည့်လိုက်တော့သူကခင်ကြီးသမီးမဟုတ်ဘူးဆိုတာခင်ကြီးချက်ချင်းသိလိုက်ပါတယ်နန်းကိန်နေရီကရေနံချောင်းသူဆိုတာ ਨੇ ညီမလေးသမီးဖြစ်နိုင်ပါမလားကွယ်ပြီးတော့ဒီရွယ်ရေနံချောင်းသူတွေကအများကြီးပဲ哦ခင်ကြီးသိပါတယ်မဝင်ရဲ့ထာပြီးမဲ့လည်းတွေ့လို့တွေ့ညာဆိုတဲ့စိတ်နဲ့ပေါ့ဒီလိုမှခင်ကြီးကသမီးကိုလိုက်မရှာဘူးမလေ့လာဘူးဆိုရင်ခင်ကြီးသမီးကိုဒီတသက်ဘယ်လိုပြန်တွေးရတော့မှာလဲသမီးလို့ခင်ကြီးရှမ်းသတိရအရှမ်းသတိရနေရတိုင်းသူ့အကြောင်းကိုခင်ကြီးတွေးမိတယ်သူဆင်းရဲနေလားသူချမ်းသာနေလားကြောက်မှနေရရဲ့လားသူအောင်သူမိဘတွေကိုလိုက်ရှာနေလားခင်ဗျအကြောက်ဆုံးကသူအသက်ရှင်ရဲ့ရှိမရှိသေးရဲ့လားဆိုတော့ပဲသမီးလေးကိုခင်ဗျရန်တရီရမိရဲ့မောင်ရန်လွမ်းနေခဲပါညီမလေးရေညီမလေးရေပျော်ရွှင်စရာမွေးနေ့လေးမှာစိတ်မကောင်းစရာတွေကိုတွေးမနေပါနဲ့တော့နော်ဝစားတော့လဲလိုက်ပြီးရင်မမဝင်းတို့ထိုင်စကားပြောကြမယ်အဲ့ဒါဆိုရင်ညီမလေးရဲ့ဝဲနေတဲ့စိတ်ကလေးပျောက်သွားလိမ့်မယ်လာညီမလေးလား